အခုတော့ကျွန်တော်တို့မြန်မာနိုင်ငံမှာတိုင်းရင်းသားပေါင်းစုံလူမျိုးပေါင်းစုံဘာသာပေါင်းစုံကိုလူမျိုးတုံးတက်ပြနေတဲ့မြန်မာအစိုးရနဲ့စစ်တပ်ကိုကျွန်တော်တို့မြန်မာနိုင်ငံဘွားတိုင်းရင်းသားနိုင်ငံသားဘာသာပေါင်းစုံဒီမြန်မာတရုတ်ရှေ့မှာလာပြီးတော့အခုတော့ဆန္ဒပြရတာအားလုံးပဲအားလုံးကိုလမ်းရောက်တဲ့သူအားလုံးကိုကျွန်တော်အခုကျေးဇူးတင်ရှိပါတယ်ကျွန်တော်ပထမအဆုံးပြောလိုတာကကျွန်တော်တို့မြန်မာနိုင်ငံမှာလူမျိုးပေါင်းစုံဘာသာပေါင်းစုံချစ်ချင်းချင်းနေထိုင်နေကြတဲ့မြန်မာနိုင်ငံမှာကျွန်တော်တို့လူမျိုးချင်းကြဘာသာချင်းကြရန်တိုက်ပြီးအောက်ချုပ်နေတဲ့ဒီစစ်တပ်မြန်မာစစ်တပ်နဲ့မြန်မာအစိုးရကိုကျွန်တော်တို့တွေကအခုချိန်မှာကမ္ဘာရာသို့ခေါ်ယုံကိုရောက်ရှိသွားတဲ့အတွက်ကျွန်တော်တို့အထူးပဲဝမ်းမြောက်ဂုဏ်ယူပါတယ်ဒီလိုပဲကျွန်တော်တို့မြန်မာနိုင်ငံမှာရှိတဲ့ကရင်တိုင်းရင်းသားတွေကချင်တိုင်းတားတွေမွန်တွေရှမ်းတွေအစ္စလာမ်ဘာသာဝင်တွေရိုဟင်ဂျာတွေကိုမြောက်များစွာနေတူဝအမြဲတမ်းတပ်ဖြတ်နေတဲ့ဒီအစိုးရကိုကျွန်တော်တို့မြန်မာနိုင်ငံသားတိုင်းရင်းသားနိုင်ငံသားဘာသာပေါင်းစုံအားလုံးကအမြဲတမ်းရှင်ထဲမှာရွှေရှာမုန်းတီးနေပါတယ်အခုတော့ကျွန်တော်တို့နိုင်ငံသားတွေတိုင်းရင်းသားတွေဘာသာပေါင်းစုံကိုတပ်ဖြတ်နေတဲ့မြန်မာအစိုးရနဲ့မြန်မာစစ်တပ်ကိုကျွန်တော်တို့တွေကစစ်ချက်ဆက်ပြီးတော့ရှောင်းချကားသွက်သွားမှဖြစ်ကြောင်းကျွန်တော်တို့အမေရိကန်နိုင်ငံမှာရှိတဲ့ဒီအဖွဲ့အစည်းတွေအများအားကနေပြီးတော့စူးစမ်းနေမှာဖြစ်ပါတယ်တခြားမှာပဲကျွန်တော်ပြောချင်တာကယနေ့အချိန်ထိမြန်မာတိုင်းမြန်မာအစိုးရနဲ့မြန်မာစစ်တပ်ကပြည်တွင်းမှာရှိတဲ့ကျွန်တော်တို့နိုင်ငံသားတိုင်းရင်းသားအားလုံးကိုကြီးလာတာပဲတွေးနေတဲ့လွန်လာစွာကိုယ်ပိုင်ခွင့်ကိုယနေ့အချိန်ထိပိတ်ပင်ထားတဲ့တိုင်းရင်းသားအချင်းချင်းကြားဘာသာကြားအချင်းချင်းကြားလူမျိုးချင်းချင်းကြားထဲမှာမိမျိုးစုံနဲ့ရန်တိုက်ပြီးတော့အုပ်ချုပ်နေတယ်ကျွန်တော်တို့နိုင်ငံမှာရှိတဲ့တန်သာရတွေကိုတိုင်းသူပြည်သားတွေကိုခံစားခွင့်လုံးဝမပေးမနဲ့မောင်ပိုင်စီးထားတဲ့စစ်တပ်ကိုနော်ဘယ်ဆုရှင်ဒေါ်ဆန်းစုကြည်ကကဘာလဲပြီးတော့ကာကွယ်နေတယ်ကာကွယ်ပေးနေတာကိုကျွန်တော်တို့ကတာဝန်ကြည့်ပြီးတော့ယနေ့ဒီညမှာလာပြီးပြောကြခြင်းဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်ရှေ့ဆက်ပြောချင်တာကကျွန်တော်တို့တိုင်းရင်းသားနိုင်ငံသားဘာသာပေါင်းစုံအားလုံးဒီတွင်းထဲမှာရှိတဲ့သူတွေရောဒီဘက်မှာရှိတဲ့သူတွေရောကျွန်တော်တို့တွေကဘာမှစိတ်ပူစရာအကြောင်းမရှိတော့ဘူးကျွန်တော်တို့ကမြန်မာအစိုးရကိုမြန်မာစစ်တပ်နဲ့မြန်မာအစိုးရကလူမျိုးတုံးတပ်ဖြတ်မှုကို ICC မှာမတားခင်ရင်ဆိုင်ရမှာဖြစ်တဲ့ထိုနည်းတူသာပဲဒီလူမျိုးတုံးတပ်ဖြတ်တဲ့ရာဇဝတ်ကောင်တွေက ICC မှာလွတ်တော်မယ်ဆိုရင်လည်း ICC မှာရင်ဆိုင်ရမှာဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်တို့ဒီဘက်မှာရှိနေတဲ့နိုင်ငံသားတိုင်းရင်းသားတွေအားလုံးကနေပြီးတော့တတ်နိုင်တဲ့ဘက်ကနေပြီးတော့ဒီအစိုးရကိုကျွန်တော်တို့တွေကတတ်နိုင်တဲ့ဘက်ကအရေးယူဖို့အမြဲတမ်းစူးစမ်းနေတဲ့ရှစ်ဆက်ပြီးတော့နော်လာနောက်သားတွေလည်းစူးစမ်းသွားမယ်လို့ကျွန်တော်ဒီနေရာကနေပြောချလိုပါတယ်။ဒါကြောင့်မို့လို့အခုပြည်တွင်းထဲမှာလွတ်လပ်စွာကိုယ်ပွဲခွင့်ကိုမပေးမနဲ့ပလီတွေအများကြီးကိုပိတ်ထားတဲ့ယနေ့အချိန်ထိတိုင်းရင်းသားနိုင်ငံသားအစ္စလာမ်ဘာသာဝင်တွေကိုမပေါနေမလုပ်ပေးဘူး။တိုင်းရင်းသားနိုင်ငံသားတွေကိုဗမာမှုပြုတယ်ကျွန်တော်တို့နိုင်ငံမှာရှိတဲ့ကရင်တိုင်းရင်းသားတွေကိုမပေါ့နေမပေးဘူးတချို့တွေကိုဆိုရင်ဗမာအပေါင်းကရင်ထဲမှာမပေါ့နေပေးတယ်ကျွန်တော်တို့နိုင်ငံမှာရှိတဲ့မွန်တွေကိုဗမာမှုပြုတယ်မွန်ပြောလို့ရှိရင်မပေါ့နေမပေးဘူးဟုတ်လားမွန်အပေါင်းဗမာထဲမှာမပေါ့နေကိုပေးတယ်ထိုနည်းတူစွာပဲအစ္စလာမ်ဘာသာဝင်တွေကိုဟိုအိန္ဒိယကဗျာပါကစ္စတန်ကဗျာအဲ့လိုနှီးပေါင်းစုံနဲ့ကျွန်တော်တို့ကိုလုပ်တယ်ရှစ်ဆနစ်နိုင်ငံသားဆိုပြီးတော့ဟုတ်လားဒီနိုင်ငံမှာအဓိကရေးကြည့်တဲ့ဆိုပြီး80နှစ်နိုင်ငံသားဆိုပြီးတော့ကျွန်တော်တို့နိုင်ငံမှာရှိတဲ့မသိနားမလဲတဲ့တိုင်းရင်းသားနိုင်ငံသားယူယဉ်ကျေးတဲ့သူတွေကိုမိုင်းတိုက်ပြီးတော့ယနေ့အချိန်ထိသူတို့တွေကအာဏာတင်မြဲဖို့ကိုစူးစမ်းနေတယ်ဒီထဲမှာပဲဒေါ်ဆန်းစုကြည်ကနော်ဘယ်ဆုရှင်ဒေါ်ဆန်းစုကြည်တယောက်ဖြစ်ပြီးတော့ဒီစစ်တပ်လူမျိုးတုံးတက်ပြနေတဲ့ကျွန်တော်တို့နိုင်ငံမှာရှိတဲ့ကရင်တိုင်းရင်းသူတွေကိုမရေကျေးတဲ့စစ်တပ်ကချင်တိုင်းရင်းသူတွေကိုမရေကျေးတဲ့စစ်တပ်ရိုဟင်ဂျာမျိုးသမီးတွေကိုမရေကျေးတဲ့စစ်တပ်ကိုနော်ဘယ်ဆုရှင်ကနေပြီးတော့ကဘာလဲပြီးတော့ဖေဖေဒီတောင်ဒါရဲတမ်းတော့ဘာမှမကျူးလို့မှုဆိုပြီးတော့လိုက်ပြီးကကွယ်ပြင်းနေတယ်ဒါကြောင့်မလို့ကျွန်တော်တို့တွေကအရင်ကဒေါ်ဆန်းစုကြည်ဘက်ကိုရက်တိပေးခဲ့တယ်ဒေါ်ဆန်းစုကြည်ကိုစစ်တပ်ကဒီပဲရင်မှာလှုပ်ချန်တဲ့အချိန်တုန်းကကျွန်တော်တို့အပါအဝင်ဘန်ကောက်ဝါရှိတဲ့ဗမာတန်ရုံရှင်းမှာကျွန်တော်တို့ကဒေါ်စုဘက်ကိုရက်တိပေးခဲ့တယ်ကျွန်တော်တို့က NLD ဘက်ကိုရက်တိပေးခဲ့တယ်ဒီနေ့ NLD အစိုးရအဖြစ်အပြတ်အနိုင်ရရှိချိန်မှာလွတ်တော်ထဲမှာအစ္စလာမ်ဘာသာဝင်အမတ်မရှိတော့ဘူးအစ္စလာမ်ဘာသာဝင်ကျင်းရေးကို NLD ကဦးဆောင်ပြီးတော့စူးစမ်းနေတယ်စူးစမ်းနေတာကိုကျွန်တော်တို့မြင်တယ်ဒ
ဒါကြောင့်မလို့ကျွန်တော်တို့ရဲ့စိတ်ထဲမှာခြေထဲမှာအသွေးထဲမှာအမြဲတမ်းပဲဒီရာဇဝတ်ကောင်တွေကိုလွတ်လပ်မရှိအောင်ကျွန်တော်တို့ကြိုးစားနေပဲဒါကြောင့်မလို့ကျွန်တော်ပြောချင်တဲ့ကျွန်တော်တို့နိုင်ငံသားတွေဘာမှစိတ်ဓာတ်မကျတဲ့တိုင်းရင်းသားတွေကျွန်တော်တို့တွေရဲ့ရေထဲမှာလောက်ရတိုင်းမှာဒီအစိုးရနဲ့ဒီစစ်တပ်ကိုကျွန်တော်တို့အမြဲတမ်းဆန့်ကျင်သွားပါမယ်အားလုံးပဲကျေးဇူးတင်ပါတယ်